တော့မျိုးနောက်ဆုံးဂန်နွေအမျိုးဆိုရဲရုပ်ရှင်ကားကြီးအောက်ခင်မင်းရထုတ်တဲ့ရုပ်ရှင်ကားကြီးရိုက်ပြီးသွားပါပြီ။အဲဂျာထဲမှာတော့အခုဟိုနောက်ထပ်ချိတ်တွညာလေးရိုက်ဖို့ရှိပါတယ်။ပြီးရခါကြလို့ရှင်အဲနောက်ထပ်ကိုလာပိုင်းမှာတော့ချူစီဆိုတဲ့ရုပ်ရှင်ကားကြီးရိုက်ဖို့ရှိပါတယ်။ဂျာထဲမှာအဲတွညာလေးလက်ခံထားလဲရှိရိုက်ဖို့ရှိပါတယ်ရှင်ဟုတ်။ကန်နွေအညိုအခုရိုက်ပြီးသွားတာတော့ကန်နွေအညိုဆိုတဲ့ရုပ်ရှင်ကားကြီးကတော့အမှဒရမာပေါ့နော်အမမက်ရတော့တကားလုံးငိုခဲ့ရတဲ့ကားပါပဲဟိုပြီးတော့နောက်ဆုံးရဆိုလို့ရှင်အရင်နေ10နိုင်မနက်10နိုင်ရထွက်သွားတာနောက်နေ့မနက်6နိုင်ကျော်မှအပြင်ရောက်ရှင်ရှူတင်တကားမှအလောက်ကြဲဟိုအချိန်အလုတ်ဟိုအလုတ်ချိန်ကြဲတကားမှလည်းမရိုက်ဘူးပါအမတ်တရလည်းဖြစ်ပါတယ်အားလုံးလည်းပြင်ပန်းကြရတယ်ဟိုတကယ်လေအောင်ဝိုင်းဝန်းစူးစမ်းကြရတယ်ဗောနောပြီးအမတ်တရအဲ့ကားမှာတကားမှာဟိုအဲ့လောက်ကြီးမှမငိုဘူးတကားလုံးငိုခင်းရတော့အမတ်တရပဲဟိုပရိသတ်အတွက်လည်းရသဆုံးလိုက်ပါမယ်တခြားနုညာရှင်တွေလည်းအများကြီးပါပါတယ်ဟုတ်ဟိုအလုံးနဲ့မိသားစုအချင်းပြေးရတာအဆင်ပြေပါတယ်အဓိကတော့ဟိုခင်မွန်းတရားကြတော့မအတွက်ထူးထူးကညှိကြမလို့ပါဘူးသူနဲ့ဆပြီးတော့တငယ်ချင်းဘဝတွေကမအလည်းအနုညာရှင်တယောက်ဆိုတော့သွားတည်ပြီးသားဆိုတဲ့ခါကြတော့အမဝါသနာပါတယ်အမစိတ်ချမ်းသာတယ်ဆိုရင်သူကလုံးသူခင်ပြထားပြီးသားအစားရရလीအဲတားကြတော့အရှင်းပြုတ်နေတော့စိတ်ကောက်တာပေါ့နော်အမေကသူ့ပြစ်ထားတာကြိုင်တော့သူ့မယ်မာသူငငယ်ရက်လည်းခုချိန်ကြီးတူတူအိတ်တာဆိုတော့အိမ်ပြင်းတဲ့ချိန်ဆိုတော့ချော့ရတာပေါ့လေဆိုတော့အမတွတ်တော့ခုချိန်ကတော့ဟိုအလုံးနဲ့မိသားစုမျှပါတယ်အမစိတ်လည်းစိတ်ချမ်းသာပါတယ်ပျော့လည်းပျော့ပါတယ်ဟုတ်